မင်္ဂလာပါရှင်ကျမတို့ဆ iam ရှင်နှန်းထိုက်ပါ2023ခုနှစ်ဒီဇင်ဘာလအတွက်တလတာကံကြမ္မာလေးတွေတစ်ဆက်ပြောပြခြင်းပါတယ်စနေသားသမီးလေးတွေဒီလထဲမှာလက်လာပါအားလုံးပွင့်ပါလိမ့်မယ်ရှင်ကံကောင်းပါလိမ့်မယ်ရှင်ဒါပေမဲ့အခြေအကံလေးကတော့အနေငယ်ညံ့နေတတ်ပါတယ်နော်သုံးဝင်ဆိုင်စကားများတာကရုံးကြိုက်ပြောဆိုတာတွေကြောင့်ပြဿနာတက်စကားများတွေကြုံရတတ်တယ်လက်လာပါလေအထူးကောင်းမွန်နေပါတယ်ကံကောင်းစေမဲ့နမကတလေအတွက်ထီကန်ဆမ်းမေးပါစနေသားသမီးလေးပါမုတ်ရင်ဖရားမနဂမောက်တီးရဒီလာထဲမှာရတရားပြုလုပ်ဆောင်ရပေးပါရှင်တောက်လျှောက်ကံကောင်းပါလိမ့်မယ်စနေသားသမီးလေးနဲ့ပတ်သက်ပြီးတော့မှစနေသားသမီးလေးတွေလက်လာပါကောင်းစေမဲ့အယောင်လေးရတော့အဝါရောင်မှာရှင်အဝါရောင်အတုံးဆောင်လက်ကင်ပွားစောင့်ခြင်းဖြစ်နော်ထူးခြားစွာစမ်းပွင့်မယ်ငွေကြေးဝင်ပါလိမ့်မယ်ရှင်စနေသားသမီးလေးနဲ့ပတ်သက်ပြီးတော့မှအားလုံးပေါ့နော်ကျမ်းမာရေးကျမ်းမာရေးမှာပေါ့နော်အုံနောက်နဲ့ပတ်သက်ပြီးအာယုံချောင်းနဲ့ပတ်သက်ပြီးတော့သွေးလေနဲ့ပတ်သက်ပြီးကျမ်းမာရေးအညံ့နေရှိပါလိမ့်မယ်တချို့ချက်ရင်ဘတ်စူးအောင်နာလေးတောက်လျှောက်ကြုံရတတ်ပါတယ်ရှင်နော်စနေသားသမီးလေးတွေကတီလာရှင်တို့နော်ဖုန်ကြီးဟန်းတန်ကားတို့ကိုဆေးတစ်မျိုးလှူဒန်းပေးပါမြည်သည့်ဆေးမဆိုရပါတယ်ရှင်အဲ့ဆိုတောက်လျှောက်ကန်ကောင်းလိမ့်မယ်စနေသားသမီးလေးအားလုံးထူးခြားစွာလက်လာပါတွေပွင့်ပါစေလို့ဆုတောင်းမြတ်တာပို့ပါတယ်ကျမ်းမာချမ်းသာလူရင်းဆန္ဒအားလုံးပြည့်ဝကြပါစေရှင်